လူအသက်ကဲနိုင်သောလူသားချင်းစာနာမှုအကူအညီများပေးနိုင်ရေးအတွက်သတင်းတစ်ပတ်ကြာအပြည့်ခက်ရဲဆဲမှုအသက်ဝင်လာပြီးနောက်မင်းနေပိုင်းအတွင်းတွင်တိုက်ပွဲများနှင့်လေကြောင်းတိုက်ခိုက်မှုများရှိနေသည်ဟုဆိုတမ်းမြို့တော်ခါတော်နှင့်မျက်မြင်ကြုံတွေ့ရသူများကပြောကြားပါသည်။တနက်တက်များနှင့်ပောက်ကွဲတက်များကခါတော်မြို့ကိုတနေ့လုံးတုံးလုံးဆဲခဲ့ပြီးနောက်အပြည့်ရဲဆဲမှုအသက်ဝင်တဲ့အမေ၂၂ရက်ညာကိုနို
ီများပေးရရင်၎င်းမြို့ကံများထွက်ပြေးနိုင်စေရန်သော၎င်းအပြည့်ရစေအတွက်မျှော်လင့်ချက်များယူနေစေပါれရခိုင်အပြည့်ရစေသဘောတူညီချက်တတိတန်းဟာအလုံးစုံပေါက်ခဲ့ပါれအရသာပြည်သူတန်ပေါင်းများစွာရဲ့အသက်တွေအနည်းရှိနေခြင်းနဲ့အတူတရားဝင်ကြေညာချက်တွေကိုကျော်လွန်ပြီးတော့ဆူဒန်ဟာတိုက်ခိုက်ခံနေရသေးပါလက်နက်ကြီးတွေနဲ့ပစ်ခတ်ခံနေရသေးပါဟုနော်ဝေဒုက္ခသည်ကောင်စီကတွစ်တာမှာရေးသားခဲ့ပါれကျွန်တော်တို့ဟာမတီးတဲ့ဂရီတွေအိဗယ်မရှိတဲ့စကားတွေကိုကြုံရတာတလားကျော်ရှိပါပြီလူသားချင်းစာနာမှုအကူအညီပေးတဲ့လောက်ဖော်ကိုင်းဘတ်တွေဟာကလေးတွေအချားတွေနဲ့အတူတက်ခံရပါれစေယုံတွေဖြစ်စီခံရပါれဟု၎င်းကရေးသားခဲ့ပါれချီလီအကူတက်ယုံ RSF ကိုအမျိုးရေးစစ်တပ်နှင့်ပေါင်းစည်းရန်စီစဉ်တဲ့ကိစ္စနှင့်ဆက်လျင်၍ဆူဒန်စစ်တပ်အကြီးအကဲအဗဒယ်ဖတ်ဒါရ်အဗဟိုင်းနီRSF ကိုကုကဲသူလည်းဖြစ်သူဆူဒန်စစ်တပ်ဒုတိယအကြီးအကဲဖြစ်သူမိုဟာမက်ဟန်တန်ဒါဂလိုရိုသတင်းပတ်ပေါင်းများစွာအာနာအားပြိုင်မှုများဖြစ်ခဲ့ပြီးနောက်ဆူဒန်စစ်တပ်နှင့် RSF တို့ပြီးခဲ့တဲ့ဧပြီ15ရက်တွင်တိုက်ပွဲများစတင်ဖြစ်ပွားခြင်းဖြစ်ပြီး၎င်းတိုက်ပွဲကြောင့်လက်ရှိချိန်ထိအနည်းဆုံးလူ1000ကျော်သေဆုံးထားပြီးပြည်သူတသန်းကျော်အုံဝင်ဆုတ်ခွာထွက်ပြေးခဲ့ရပါတယ်။လေကြောင်းတိုက်ခိုက်မှုများနှင့်လေပြင်းမြောက်တိုက်ခိုက်မှုတို့ကို38ရက်ဆက်တိုက်ဖြစ်ပေါ်နေခြင်းကြောင့်တိုက်ခိုက်ရေးသမားများအပြည့်ရရန်ပြင်ဆင်လျက်ရှိသည့်စုံချင်းကိုနည်းနည်းသာတက်သေးပြနေသည်ဟုမေ22ရက်စစောပိုင်းတွင်ကာတွန်မျိုးကံများကပြောကြားခဲ့ပါသည်၎င်းတို့ဟာပိတ်မိနေသောဆွေမျိုးများထံသွားရန်ဘေးကင်းတဲ့နေရာကိုထွက်ပြေးရန်သို့မဟုတ်လူသားချင်းစာနာမှုအကူအညီကိုရယူရန်အပြည့်ရလာ၍ခိတတတရရမှုကိုတောင်းတလျက်ရှိပါသည် Just Tight လေယာဉ်တွေကကျွန်တော်တို့ရဲ့ရက်ကွက်ကိုဖုံးကျဲနေပါတယ်ဟုအပြည့်ရဆဲမှုအသက်မဝင်လာမီနိုင်ပိုင်းအတွင်းနှင့်ကာတွန်မျိုးကံမမုတ်ဆာလာအေဒင်က ASP ကိုပြောကြားခဲ့ပါတယ်ရခိုင်အပြည့်ရစဲမှုတည်မြဲမှုမရှိခဲ့တော့လဲယခုတစ်ကြိမ်အပြည့်ရစဲမှုဟာနှစ်ပတ်စလုံးကလက်မှတ်ရေးထိုးကြပြီးအပြည့်အခက်ရစဲမှုစောင့်ကြည့်ရေးရန်နီယာကပံ့ပိုးပေးမည်ဖြစ်တော့ကြောင့်ယခုအပြည့်ရစဲမှုဟာကွဲပြားခြားနားတယ်ဟုအပြည့်ခက်ရစဲရေးသဘောတူညီချက်ရရှိရန်ဂျောင်းဝင်ဆောင်ရွက်ပေးနေကြသောအမေရိကန်နှင့်ဆော်ဒီအာရေဗျတို့ကပြောကြားခဲ့ပါတယ်ယခုသတင်းပတ်၅ပတ်ကျော်ရှိလာပြီးဖြစ်သောဆူဒန်စစ်ပွဲတွင်လေကြောင်းတိုက်ခိုက်မှုများနှင့်တနက်တန်များကတညားကိုငြိမ်ကြသွားစေတတ်ပါれနှစ်ဖက်စလုံးကနေစဉ်စစ်ရေးလှုပ်ရှားမှုများရှိနေသည်ဟုဆိုပါတယ်